ကဘာကျမ်းမာရေးဖွဲ့WHO သတ်မှတ်ထားတဲ့ထုတ်လုပ်မှုမှသည်စားတောက်သည့်အထိစဉ်စဉ်တန့်ရှင်းရောဂါကင်းဆိုတဲ့စောင့်ပုတ်တိုင်းမြန်မာနိုင်ငံဆီယဝင်သင်းဟာအစားအစာမတန့်ရှင်းတာကြောင့်ဘေးအန္တရာယ်ဖြစ်လို့သေဆုံးမှုတွေရှိနေတယ်လို့ခန့်မှန်းရပြီးဒီထဲကလေးဆယ်ရာခိုင်နှုန်းဟာငါးနှစ်အောက်ကလေးငယ်တွေဖြစ်တယ်လို့ကျန်တဲ့သူတွေကနေထိုင်မကောင်းတဲ့သူ ခုခံရကြဆင်းနေတဲ့သူတကြီးရွယ်ဦးနဲ့ကိုဝင်းဆောင်ဒေဗစ်အများသူဖြစ်တယ်လို့ဆီယဝန်အသင်းဥက္ကဋ္ဌဦးရဲမြကဆိုပါတယ်အစားအစာထုတ်လုပ်စိုက်ပျိုးကင်တွေဖြန့်ပြီးစားတောက်ရမှာမတန့်ရှင်းတာတွေကြောင့်ရောဂါပိုးပါလာပြီးအများဆုံးဖြစ်လေဖြစ်တာကတော့ဝမ်းပြဝမ်းလျှော့ဖြစ်တယ်လို့ပြောပါတယ်ဓာတ်စိုးစင်းတဲ့ပိုးသက်စရီအစားအစာတွေပါနေတာကြောင့်ရောဂါပေါင်း200လောက်ထိဖြစ်နိုင်တဲ့ကြ
ဒီကနေ့ထိုင်မကောင်းတဲ့သူဥပဒေတွေကျွန်တော်တို့ပြဋ္ဌာန်းတာတွေရှိတယ်။နောက်အရေးယူဆောင်ရွက်မှုတွေနဲ့ဆောင်ရွက်နေတာလည်းရှိတယ်။ကျွန်တော်တို့ ဒါပေမဲ့ကျွန်တော်တို့စားသုံးသူဘက်ကအနေနဲ့ဒီဘဟုတုတရှိဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီစားသုံးသူဘက်ကိုတိုက်တွန်းချင်တာပေါ့နော်အစားတောက်ရွေးချယ်ရမှာအသက်ရှင်မှုကိုဦးစားပေးရမှာဖြစ်တယ်လို့စိုးစိမ်တုံစားတောက်ကုန်တွေကိုရှောင်ကျဉ်မှုတိုက်တွန်းခဲ့ပါတယ်မြန်မာနိုင်ငံစားတောက်နဲ့စေဝါကုတ်ခဲမှုဦးစီးဌာနအဖြစ်အစားစာသိပ္ပံနဲ့နိပညာသင်စားသုံးသူတက္ကသိုလ်ရ
สาตุเนี่ยมีบาปิดูริกาดีกาเนเน่จำมาอีติชิยามาพิดลูอาสาสารีมาปานีเรอาหาราจัมบูมิยาจัมบูชิดลาแอนดีเอ็กินดลาสุราริสุนิเมลุสุเรอุเอมยาอีเดียวดิสุนิเวจาวนาทองดูริกาเนติเซ่บูตุดารีพิมีจำมาอีติดูลาเมลุยงจินเนวาเรมเด็กเรามีบาปิดูริกาดีกาติติชิยามาบอติชิยามกุสังกันนิวิสุเรกุยบกันยาเรยาวลาเรอาสาต้องหาแต่เชนนะพิแอนดีเกนนะส่วนนั้นมาดิ ดีท่าจะพูดดูเลยถ้าเราที่บูดูไว้ถ้าเราจะรู้ว่าที่จะทำเพียงกูแล้วนะท่านเราพี่ตาก็ฉันรู้พี่จะทำตรงนี้อ่ะบ่เนาะไอ้ยานี่เป็นเส้นตัวนี้เป็นเส้นเปียบวัวอะไรอย่างเงี้ยเนาะจันทร์ในดูดีอะไรก็รู้แล้วมาอีกที่ที่ไหนที่จะดีกว่าปูหมูดูแต่ลามเมื่อเช้าชูจีสุดีก็ทำให้เราเช่น